မိနက်ဖျားဟာတဲကန်နာရထဲမှာတေလူမျိုးပါဖြစ်နေတဲ့အပင်ပေါက်လေးတစ်ပင်ကိုတွေ့ရှိခဲ့ပါတယ်။သူဟာလက်ကိုမြောက်ပြီးနေရောင်ကြီးတစ်ချက်ကိုအပင်လေးစီပေးလိုက်တဲ့အခါအပင်လေးဟာချက်ချင်းပဲအနှဲငယ်မြင့်မားလာခဲ့ပါတယ်။အဲ့ဒီနောက်ရုတ်တရက်သူ့မျက်နှာပေါ်ကိုမိုးရေစက်တစ်ခုကျလာခဲ့ပါတယ်။မိုးနက်ဖျားလည်းရောက်ရှိလာခဲ့ပြီဖြစ်ပါတယ်။သူကလက်ကိုဝေယမ်းလိုက်ပြီးနူးညံ့တဲ့မိုးရေတွေနဲ့အပင်လေးကိုရေလောင်းပေးလိုက်ပါတယ်။အပင်လေးဟာပိုပြီးတော့တောင်မြင့်မားလာခဲ့ပါတယ်ဒါကိုမြင်တော့မိနက်ဖျားဟာမိုးနက်ဖျားနဲ့တိုင်ဆိုင်ခြင်းစိတ်ပေါ်လာပါတယ်။သူကစွမ်းရည်တွေကိုစုစည်းပြီးတောက်ပတဲ့နေရောင်ခြည်တန်းတစ်ခုကိုထုတ်လွှတ်လိုက်ပါတယ်။မကြခင်မှာပဲအပင်လေးမှာစိမ့်လန်းတဲ့တရွက်နူလေးတရွက်ထွက်လာပါတယ်။မိုးနက်ဖျားကသူ့အတွက်ဝမ်းသာအားရလက်ခုပ်တီးပေးခဲ့ပေမဲ့သူလည်းပဲအရှုံးမပေးချင်ခဲ့ပါဘူး။သူကအပင်လေးပုံမိုးတမကြီးထွားလာအောင်နူးညံ့တဲ့မိုးရွာချပေးဖို့မော်ပညာကိုအသုံးပြုခဲ့ပါတယ်မိနက်ဖျားဟာပိုပြီးတော့ပြိုင်ဆိုင်လို့စိတ်ပြင်းထန်လာခဲ့ပါတယ်။သူကလက်နှစ်ဖက်လုံးကိုမြောက်ပြီးသူ့ကောင်းပေါ်မှာတောက်ပတဲ့နေမင်းနေရောင်တစ်စင်းကိုဖန်တီးလိုက်ပါတယ်။ပြင်းထန်တဲ့နေရောင်ကြီးအောက်မှာအပင်လေးဟာအရက်ရှည်ပြီးကျန်းမာတန်ဆွမ်းလာခဲ့ပါတယ်။မိုးနက်ဖျားကသူ့ရဲ့စွမ်းအားကိုချီးကျူးမိသွားပါတယ်။ပြီးနောက်သူကတိမ်ဖြူတွေကိုတိမ်မဲတွေဖြစ်ပြောင်းလဲလိုက်ပြီးတဲကန်နာရထဲကိုမိုးသေးထန်စွာရွာချလိုက်ပါတယ်။မိုးရေတွေဟာမိနက်ဖျားရဲ့မိတောက်တွေကိုငိမ့်လူနီးပါးဖြစ်သွားစေခဲ့ပေမဲ့အပင်လေးကတော့နေရောင်ကြီးနဲ့မိုးရေတွေရဲ့ပေါင်းစပ်မှုအောက်မှာစတင်ဖူးပွင့်လာခဲ့ပါတယ်မိုးစဲသွားတဲ့နောက်မှာတော့မိနက်ဖျားဟာနောက်ထပ်နေမင်းတစ်စင်းကိုဖန်တီးပြီးကောင်းကင်ရံအမြင့်မှာထားလိုက်ပါတယ်ပူပြင်းတဲ့နေအောင်ကြီးဟာကဘာမြေအနှံ့ပြန့်နှံ့သွားပြီးအပင်လေးမှာနောက်ဆုံးတော့လှပတဲ့ပန်းပွင့်လေးတွေပွင့်လာခဲ့ပါတယ်အရှုံးမပေးခြင်းနဲ့မိုးနက်ဖျားဟာပိုပြီးတော့အားကောင်းတဲ့မော်ပညာကိုအသုံးပြုခဲ့ပါတယ်သူဟာအပင်လေးကိုရေလွှမ်းမိုးသွားစေဖို့ပင်လယ်ပြင်ကြီးတစ်ခုစာလောက်ရှိတဲ့ရေတူးကြီးကိုစော်လိုက်ပေမဲ့ဒါဟာမိနက်ဖျားရဲ့မိတောက်တွေကိုမတော်တဆငိမ့်တက်မိသွားစေပါတယ်မိနက်ဖျားဟာအလွန်အမင်းဒေါသထွက်သွားပြီးကဘာမြေကိုလောင်ကျွမ်းစေမဲ့ပိုပြီးတော့ကြီးမားတဲ့နေမင်းကြီးကိုဖန်တီးလိုက်ပါတယ်မိုးနက်ဖျားကလည်းမုန်တိုင်းတိမ်တိုက်တွေအဆုံးမရှိတဲ့မိုးရေတွေနဲ့ပြန်လည်တိုက်ခိုက်ခဲ့ပါတယ်ဒါပေမဲ့သူတို့နှစ်ယောက်လုံးအရေးကြီးတဲ့အရာတစ်ခုကိုမေ့လျော့သွားခဲ့ကြပါတယ်။တင်းငယ်တဲ့အပင်လေးဟာအဲ့ဒီလိုပြင်းထန်တဲ့ဆွမ်းအားတွေကိုမခံနိုင်ရှာပါဘူး။ခဏချင်းတွင်းမှာပဲအပင်လေးဟာညှို့နှွမ်းသွားပြီးခရမ်းရောင်ဖြစ်ပြောင်းလဲသွားခဲ့ပါတယ်။မိုးနက်ဖျားဟာစိတ်နှလုံးကြေကွဲပြီးနောက်တရစွာနဲ့ငိုကြွေးခဲ့ပါတယ်။သူ့ရဲ့မျက်ရည်တစ်စက်ဟာတေလူမျိုးပဖြစ်နေတဲ့အပင်လေးပေါ်ကိုကြားရောက်သွားတဲ့အခါအံ့ဩစရာကောင်းလောက်အောင်ပဲအပင်လေးဟာအသက်ပြန်ရှင်လာခဲ့ပါတယ်ဒါကိုမြင်တော့မိနက်ဖျားဟာနှွေးထွေးတဲ့နေရောင်ကြီးကိုတဖန်ညင်သာစွာပြန်လည်ပေးစွမ်းခဲ့ပြီးမိုးနက်ဖျားကလည်းအပင်လေးကိုနူးညံ့တဲ့မိုးရေတွေပေးခဲ့ပါတယ်ဒီတစ်ချိန်မှာတော့အပင်လေးဟာအေးချမ်းစွာကြီးထွားလာပြီးအလွန်မင်းလှပတဲ့ပန်းပွင့်ကြီးအဖြစ်ဖူးပွင့်လာခဲ့ပါတယ်သူတို့ရဲ့မျှတတဲ့နေရောင်ကြီးနဲ့မိုးရေတွေကြောင့်စိတ်သုံးနေတဲ့တဲကန်နာရကြီးဟာနောက်ဆုံးမှာတော့တက်ရှိတွေနဲ့ຫນွေဦးရာသီအလှတရားတွေပြည့်နေနေတဲ့မြေပြင်တစ်ခုအဖြစ်ပြောင်းလဲသွားခဲ့ပါတော့တယ်